ဆိုတော့ဦးဇင်းတို့တာနာမှာအခုလိုအဲဓမ္မမိတ်ဆွေတွေတည်တဲ့အခုလိုဒီဖြစ်စဉ်ဟာဘာမှကိလေသာငြိမ်းချောင်းဖြစ်တယ်လေလူတွေအထင်ကြီးအောင်လုပ်လို့ဘာထူးကြလဲအဲဒီဘုမပေါ်နေတဲ့ဥစ္စာကိုဓမ္မမိတ်ဆွေတွေတည်အောင်ဦးဇင်းရဲ့ဒကာလေးတယောက်ဖြစ်တဲ့ကိုဇာနီအောင်ကအဲ့ဒါကိုပြန်ပြီးတော့နမူနာအနေနဲ့လုပ်ပြထားပါလေဓမ္မမိတ်ဆွေတွေပြည့်စုံကြလို့ပါဒီမနက်ငယ်မှာဟုတ်ပါကဘာဝမှာဓာမျိုးတွေလုံးလို့ရတယ်ဆိုတာကိုပြည့်စုံကြပါလေလူတွေထူးခြားနေမဲ့ဥမာရှင်နယ်ထဲမှာကိုယ့်အကိုလှုပ်တဲ့လူတွေတောင်ရှိပါတယ်ဒါကိုကြည့်ချင်းအဖြစ်ဓမ္မမိတ်ဆွေတွေကိုတည်စေချင်တာတည်ဒီကနေ့ရဟန်းတပါးရဲ့လှုပ်ဆောင်နေတဲ့အမှုဟာလောဘငြိမ်းချမ်းဒေါသတိမ်ချမ်းမောဟကိညာဖြစ်တဲ့အကြောင်းတရားတွေလားသူတို့ရဲ့လုတ်ပြတဲ့အမှုရာတွေစိတ်ဓာတ်တွေအနေတိုင်းနေဟာမိမိတန်တရာအတွက်ဘာလို့အထောက်ပံ့ဖြစ်တယ်လဲအေးလောကီလောကုတ်တရားမှာတချို့ကတော့လောကီအထောက်ပံ့ဖြစ်အောင်လို့ကိုယ်ွယ်မှုတွေနတ်ဘိုးရောမဲရောစသဖြင့်ရှင်ကျော်ခိုင်းနေတဲ့မျိုးမျိုးကိုယ်ွယ်ပါဘုရားကိုရင်ဆရာတော်ကတော့လောကီအတွက်လုတ်တဲ့ဥစ္စာတွေကိုလည်းတချို့တွေကိုမြတ်စွာဘုရားတော်တောင်မှညိုးဖလာဆိုတဲ့တိညာနဲလို့မှားနေတဲ့အတွေးခေါ်လွဲနေတဲ့အရာတွေကိုချက်ချင်းမပြင်ပါဘူး။ဘာကြောင့်အဲ့လိုမပြင်သလဲ။တကယ်တော့တန်မြာထဲမှာလူမိုက်ဆိုတာပေါ်တာ။လူလိမ္မာဖြစ်ဖို့ဆိုတာဆရာကောင်းတမန်ကောင်းနဲ့တွေ့မှဘယ်လိုပဲသူတော်စည်းကညတရားနာလျော်စွာအကျင့်မက်ဖို့ခွင့်ရလင်ဤကန္နာဆိုသလိုပဲတကက်ကိုမက်ဖို့လူလာတဲ့ပုံကိုယ်ဒီအနေနဲ့အခုလိုလုပ်တဲ့အလုပ်တရားမလုပ်သင့်ပါဘူးတစ်အဲ့ဒီပုံကတော့တော့တောင်းပြန်တက်တော်40ကျော်မှယဟန်ဖြစ်ခဲ့သူဖြစ်နေပါတယ်နာမည်ကဥတန်းမြင့်လို့ခေါ်ပြီးတော့မော်ကျွန်းပတိန်စုမှန်ကူရွာမှာမွေးခဲ့တာပါအဲ934တက်ရဲ့ဘေးပေါ့ချောင်းနဲ့မျက်နှာချင်းတိုင်းဖြစ်ပါလိမ့်မယ်ဒါကိုတော့ဦးစင်းကိုတက်ဆိုင်ရာဌာနဆိုင်ရာအုပ်ချုပ်ရေးမှူးတွေကလှမ်းပြီးတော့ပေးတာပါအခုဦးစင်းဒါကိုဓာတ်ရိုက်လေဓမ္မမိတ်ဆွေတွေသိအောင်ဆက်ပြီးတော့ဦးစင်းတင်ပြပေးမှာပါဆိုတော့သူ့ရဲ့ဆရာကတော့ခုနကမိမလာကျွန်းမြောက်တော်ရအကြောင်းဆရာတော်ဦးဝါယမကနေပြီးတော့တက်တော်40ကျော်နေတဲ့ကိုတန်းမြင့်ကိုရဟန်းခံပြီးခဲ့တာပါပြီးလိုက်တဲ့ဖို့ရလဲတိတ်တီတဲ့တကယ်ကိုတိတ်တီတွေအိတ်တီတွေမဟိတ်တီတွေဆိုလိုပဲသူသိတဲ့တရားတဲ့လွဲမားတဲ့အယူဆနဲ့ဒီလိုလုတ်ပြနေတာကိုကြည်ချင်းအဖြစ်တရားဆိုနာခံတလုံးမှမသိအန္တရာလွတ်ချောင်းကိုတစ်ချက်ကလေးမှနားမလဲဝိနဲ့နွယ်နေတဲ့ဘဝကိုตายရပြီးတော့လူထင်ကြီးပြီးရောရည်ထဲမှာမျောတာသူအေရီတိုင်းသားပဲလူတိုင်းလုတ်တက်မှာပါအေရီတိုင်းသားတိုင်းလဲဓာတ်နဲ့ပတ်သက်သိကြပြီမယ် Facebook Internet ကိုတင်ပြပြီးတော့လုတ်လိုက်တဲ့ခုနတကဒကမတွေအားလုံးကိုမစင်းစားမစင်ញင်တာနာကိုကိုကိုယ်တိုင်းတက်နေညှိုးနှွမ်းအောင်ကြိုးစားတာစိတ်လည်းမကောင်းမိပါဘူးဒါကိုတက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ရှင်းလိမ့်မယ်လို့လဲဦးစင်းကတော့မြင်မိပါတယ်ဒါကိုပြောဖို့အတွက်တို့တာနာနဲ့ဒုတန်ငါဆိုသလိုပဲဘုရားကိုရင်ဆရာတော်တောထွက်ယဟန်တပါးပါပဲဖျားကိုတိတရားကိုတိတန်ငါကိုတိသလိုမဟုတ်ဆရာတော်ဖျားကြီးရဲ့ဓမ္မအရှိကိုညံနဲ့တိရဲ့လူဒီကနေ့တာနာမှာဖြစ်နေတဲ့ဓမ္မဓမ္မလို့ပြောနေတဲ့အာရမကြီးဓမ္မဓမ္မလို့ပြောနေတဲ့လူလိန်ကြီးဓမ္မဓမ္မလို့ပြောနေတဲ့လူကြွားကြီးကိုကိုကိုပါရာဇီကကြာမှန်းမသိကြာနေတဲ့သူတွေသူပါလေပင်ဖြတ်ကြတက်ကြလို့မြောက်ပေးနေတဲ့တန်ဃာကြီးအာဒီလိုပဲဘုန်းကြီးဖြစ်ပြီးရောဒီဘုန်းကြီးစော်ကားမယ်ဆိုပြီးတော့အတိမရှိပရာဟိတလောက်နဲ့စော်ကားနေတဲ့တန်ဃာကြီးဒီလိုပဲလူတွေဥစဉ်ရဲ့လုတ်ရက်နဲ့ဥစဉ်ဘွားတော်ဥစဉ်ကတော့အာမခံပါလေသ
ပြောလိုက်တော့ရဟန္တာမလျှော့ဘူးဒါပေမဲ့တင်ညာကိုမတိတဲ့မြန်မာနိုင်ငံထဲမှာဘုရားကိုရင်ဆရာတော်အပြောကြားလိုက်တာလို့မပြောပါနဲ့တကယ်ကိုဖရာယဟန္တာနဲ့ဆရာတော်ကြီးများပြီးပါတယ်တကယ်ဒီအစကိုတွေ့ဘူးမှတိတာအကြောင်းကိုပြောရမှာပါတိတာမတိဘဲနဲ့တင်ညာငုံသွားပြီးတော့ခွေးစားဖို့အမေသားသမီးချက်ကြွေးတာလောက်ကတော့ဘုန်းကြီးတိုင်းလည်းလှုပ်လို့ရပါတယ်လူတိုင်းလည်းလှုပ်လို့ရပါတယ်ဒါပေမဲ့ခ
နေစင်းနဲ့မြတရားတွေဟောတာကြက်ထားတဲ့တရားတွေနဲ့မှတ်ထားတဲ့တရားတွေဟောတာခန္ဓာတွေကတရားဆိုတာတရားမှန်တပါးမှန်မတွေ့ရတဲ့ဆရာတော်တွေတော်တော်များများရှိပါတယ်အဲတကယ်သည့်တကယ်တတ်ပြီးတော့တရားပြတရားဟောနေတဲ့ဆရာတော်တွေကိုကိုကိုဟုံမဖော်ပဲတာနာတော်ကိုစောင့်ရှောက်နေတဲ့တန်ဃာတွေတူတူပြောလိုက်ရင်အရေးပြအကောင့်ထင်းတဲ့ဆရာတော်တွေအများကြီးပါအရေးလည်းမသိအကောင့်လည်းမမြင် တာနာရောဖြတ်ချင်တဲ့သူတွေကအခုလိုစတ်ချုံရွာမှာလုတ်သွားတဲ့ခုနကဦးတန်းမြင့်လို့ခေါ်တဲ့ဘုန်းကြီးအမိဦးသိဒ္ဓိတာနာဝင်အမတ်324တိနစ်ခွန်ဟာဖြစ်တဲ့ဆရာတော်အမိဦးသိဒ္ဓိဟာဝါရော24ရှိ24လေးရှိနေပြီးတော့တက်တော်60လေးရှိပါမွေးလာကတော့ မောကျွန်းတသိန်းစုမှန်ကူရွာမှာငါရတုံးသက်လေးတက်ပြီးမှာမွေးခဲ့တယ်လို့သိရပြီးတော့အိမ်တော်ချဘူးတယ်လို့လည်းပြောပါတယ်ဆိုတော့တော်တွက်ပေါ့ဒါမှမသိကြဘဲနဲ့ဦးစင်းချက်ချင်းဖုံးဆက်ပြီးမေးပြပါမယ်ဓမ္မမိတ်ဆွေတွေသိစေချင်တာကခုနလိုတရားစာကြွေးတယ်လို့အဲ့လိုပြိတ္တာအမြဝေရလို့ဆိုတာတွေဟာမြတ်စွာဘုရားရဲ့အမြဝေခြင်းတွေတကယ်ကိုတရားတော်ကိုတကယ်သိလို့ဦးစင်းတို့လည်းအမြဝေတယ်တာရုခေါ်တယ
ဒီလိုလို့ဒီလိုပါဆိုပေမဲ့ခုနလိုလှည့်ပြားပြီးတော့တင်ញိုင်ကုန်းလေကောင်မှာနေရာရောက်လူတွေတတိုက်ကြီးနဲ့သွားပြီးတော့ဟိုခွေးတွေခေါ်စားပြေးသလိုအဲလာစားတယ်လို့လှည့်ပြားတဲ့တာနာမှာလွဲချော်နေတာဒီတင်ញိုင်ကုန်းမှာတရားထိုင်တယ်ဆိုလူ20 30နဲ့အကုန်လုံးထိုင်ပြီးတော့ဂုံယူးနေတာတွေတဲ့စာရင်မိမိရဲ့စိတ်ဘလောက်ငြိမ့်လဲမိမိရဲ့အဲအသည့်လေးရညံလေးရအဖြစ်နဲ့အပြက်နဲ့ဘလောက်ဆက်တယ်လဲကံရဲ့သဘောညံရဲ့သဘောကိုတကယ်သိပြီဆိုရင်ကိုသိတဲ့ဓမ္မနဲ့ဘလို့ဆက်လုံမလဲအဲ့အဲ့ဒါမျိုးလေးတွေကိုမှန်အောင်ပြောနိုင်တဲ့တရားသဘောကိုသိတဲ့သူတွေကိုလိုချင်ပါတယ်အခုလိုလိန်လဲပြီးတော့တာနာတော်ကိုဘွဲ့ကူကဥဒိဋ္ဌိဆိုပြီးအဲ1320ဝါကောင်လာမှမွေးရဆိုတော့ဥစဉ်နဲ့9နှစ်ကြီးပါတယ်ဆိုတော့ဝါကောင်လာွယ်မှာမွေးတဲ့မောင်တန်းမြင့်လေးဟာဥတန်းတို့ဒေါ်တန်းခင်တို့ရဲ့တားဖြစ်ပြီးတော့1360နတော်လာဇန်ကိုရဲ့ကိုလာကိုနာကြီးဆိုသလိုပဲဓာတ်တွေနတ်တွေအဲအဲ့လိုရဲ့သဘောနဲ့အချိန်ကြအောင်ခုနကမိမလကျွန်းရောက်တော်ရကျောင်းဆရာတော်ဥဝရမကိုဥပဇေပြုပြီးတော့ရန်ဘွားကိုခံခဲ့တာပါကောင်းပြီအဲ့တော့ဘိုလ်ကလေးဆရာတော်ကြချောင်းမှရန်ဖြစ်ခဲ့တဲ့သူကိုဥစဉ်တိုက်ရိုက်ဖုံးဆက်ပြီးမိမဖြစ်သလိုအဲ့ဒီရွာကဥက္ကဋ္ဌကိုအရင်ဆုံးဥစဉ်ဆွေးနွေးတော့ပါမယ်ဓမ္မမိတ်ဆွေတွေသိဖို့အတွက်ဥစဉ်တိုက်ရိုက်ပြောတော့မှာပါဒါဟုတ်လဲတစ်ခါတည်းတင်ပြခြင်းလို့ပါမင်္ဂလာပါဟယ်လိုအဲ့ဒါဟိုစတ်ထုံးဥက္ကဋ္ဌလားဗျာမဟုတ်ဘူးဗျာအော်ဘယ်ဟိုရောက်သွားလဲမသိဘူးဒကွန်နိုင်ရောက်လားဗျာအော်ဒကွန်နိုင်ဥက္ကဋ္ဌကြီးရေနာမည်ဘယ်လိုခေါ်ပါလိမ့်ဗျာဦးဝင်းထွေးပါဗျာအဲဦးဝင်းထွေးကြီးဟုတ်ပြီဦးစင်းဗုဒ္ဓဂုဏ်ကြီးဆရာတော်ပါဟုတ်ကဲ့ဟိုစတ်ထုံးဥက္ကဋ္ဌရဲ့ဖုန်းနံပါတ်လေးမြန်ရနိုင်မလားလို့ဒီမှာရနေပါလားဗျာ။အေးတခါတော့နဲ့ကက်လျက်ဆိုတော့နည်းနည်းလေးပြောပါအောင်စက်တုံးဥက္ကဋ္ဌကိုလည်းဆက်ချင်လို့ပါ။အဲ့အခုပြောလိုက်လို့ရပါတယ်ဖုံဖုံထည့်ထားပါမယ်။တင်ပါ။အေးကိုဝင်းထွေးကြီးအဲဟုတ်တယ်ဒကွန်နိုင်ရောဥက္ကဋ္ဌကိုဝင်းထွေးကြီးရေကိုဝင်းထွေးကြီးအခုဖြစ်စဉ်နေနဲ့ပတ်သက်လို့စက်တုံးရောက်မှဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်လို့သိတယ်နော်။တင်ပါဟိုပါလေရေဘောဆရာတော်လားကဲဟုတ်တယ်ရေဘော်ဆရာတော်ကိစ္စကိုလမ်းပြီးပြီးတာပါတင်ပါအဲ့အဲ့တော့ကဲအရင်ဆုံးဥက္ကဋ္ဌရဲ့နာမည်လေးကိုအဲဥက္ကဋ္ဌဟိုဆိုင်ရဲ့စက်ထုံးဥက္ကဋ္ဌနာမည်လေးကိုတစ်ချက်ပြောပါဦးဥထွန်းထွန်းပါဗျာဟုတ်ပြီဥထွန်းထွန်းရဲ့ဖုန်းနံပါတ်ကဥထွန်းရဲ့ဖုန်းနံပါတ်ကနေပြီးတော့ဆရာပြောပြခဏလေးဟုတ်ဆရာပါဗျာဟိုဖုန်းနံပါတ်အခုဆိုရင်ဦးစင်းအားကိုအတန်လွင့်ပြီးတော့ရိုက်နေတာပါတကားတော့ရေโอ้อุทนๆเนี่ยแหละอุซินတွေ့ခြင်းมาတယ်เอ่อဗုဒ္ဓဂုဏ်ကြီးဆရာတော်ကတော့ဒ
ဒါလေးကိုသေချာစုံစမ်းမလို့ပါเออ3 9 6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 
Tawa, oh, I'm a good pit one and chisin' and badalu. Oh, the garro, go Madi Ula, Mayau Lai Ula. Mano, Daria, Iori Dainari, you want my poor Kalula, the garro, eh?